နွေဦးလေးကဗျာကဗျာလေးကနွေဦးနွေဦးလေးကကဗျာတွေကိုဘယ်ကရှာဖက်တယ်လဲဆိုရင်မိုးဘော်ကလို့ပဲပြောရပါလိမ့်မယ်မြေပြင်မှာကစာပေတယောကြီးခိုင်းနေတာမဟုတ်လားနွေဦးကဗျာတွေကိုဘယ်သူတွေရေးနေကြတယ်လဲဆိုရင်တော့ပြောရမှာနည်းနည်းခက်မယ်ထင်ပါတယ်ကဗျာဆရာဆိုသူတွေလည်းရေးကြပါတယ်လူမြေပြင်ကလူတွေလဲရေးကြပါတယ်ကဗျာဆိုတာကကဗျာဆရာပဲရေးရေးဘယ်သူပဲရေးရေးကဗျာဟာကဗျာပါပဲခက်တာကပြန်လဲတင်ဆက်ရတဲ့အခါမူလသူရေးတင်စဉ်ကထက်ပိုကျယ်ပြန့်နိုင်တဲ့မီဒီယာပေါ်ကိုတင်ရတဲ့အခါကဗျာရေးသူအပေါ်ဖြစ်လာနိုင်ပွဲရှိတဲ့ဘေးဘန်းမတန်းရလေအောင်ဆိုပြီးကဗျာဆရာအမိမဖို့ပုံစံမျိုးနဲ့တင်ဆက်ရတာတခုပါပဲ။နွေဦးကဗျာတွေဖက်ရမှာတိုနှံ့နှံ့ကဗျာလေးတွေကလည်းရင်ထဲကိုထိအောင်ကလိတက်တာတွေ့ရပါတယ်။အဲ့ဒီလိုကဗျာမျိုးတွေကိုတင်ဆက်ရင်တော့တပုတ်မကချိတ်ဆက်တင်ဆက်ဖို့ပြင်ဆင်မိပါတယ်။ရေးသူဟာကဗျာအဖြစ်ထက်သူရေးချင်ရာကိုရေးချလိုက်တဲ့အခါခေါင်းစဉ်ရဲလို့တက်ချင်မှတက်ပါလိမ့်မယ်။သူကအညာသားဖြစ်ခြင်းဖြစ်မဲ့တော်သားဖြစ်ဖို့များတယ်မြို့ပေါ်ကမစီနိုင်ရှာတဲ့နန်းအရာရှိတယောက်လဲဖြစ်ခြင်းဖြစ်မဲ့နောက်ဆုံးကဗျာတဲ့သူ့ကိုယ်သူပြန်ဆဲမိတာမျိုးလဲရှိနိုင်တယ်ဒီကဗျာလေးကိုကြည့်ပါဦးဇာတိမြေမှာဆန်စပါပဲဂျုံနှန်းနဲ့ဆက်ပချင်းဆက်ပြထွက်တာတိဤနှစ်ကြာမရောက်၍စကားဆက်မိရာမြေကတ်တိမ်လုံးနဲ့အိမ်ပြာသာထွက်ပြီး96ခန်းခန်းနဲ့ဘာတွေလဲကွမင်းပြောတာမေးတော့မြို့ရောက်ဘဝမေခွေးမသာတဲ့ကဗျာဖက်ရမှာကဗျာရေးသူကထုခတ်ထားတဲ့စကလုံးထဲတချို့ကိုတော့နားလည်ဖို့စူးစမ်းရမယ်နဲ့တူပါတယ်ဆက်ပချင်းဆက်ပြာဆိုတာကတော့ဒေတိယအတုံးပဲဆက်ပချင်းဆိုတာဆက်ပြချင်းကလာတဲ့စကလုံးတဲဆက်ပြတုံးရတဲ့အညာဒေတာဘက်ကစကားတုံးပါပဲမြေကတ်တိမ်လုံးဆိုတာကတော့ရေးသူထုခတ်ထားတဲ့စကလုံးရွာကိုမိတိုက်ခံလိုက်ရလို့ထွက်လာတဲ့မိโกလုံးတွေပဲဖြစ်နိုင်အိမ်ပြဆိုတာစင်းပေမဲ့ဝင်းပတဲ့အတုံးသူ့ရွာထွက်ကုန်တွေပဲလေကံရီတောက်ဒေတာမှာ96ခန်းခန်းနေဆိုတာကအစိုးဒီဂရီ9ထက်ကျော်သွားပြီပေါ့တောရက်ကစစ်ပြေးရွာသားရဲ့စကားတွေကိုနားမလည်ဘူးလားမင်းဟာမြို့ရောက်တဲ့ဘဝမေခွေးမသာဖြစ်နေပြီလားကဗျာရေးသူကသူ့ဘာသာပြန်ဆဲလိုက်ပုံပါနှွေဦးကဗျာဖတ်သူဟာဘဝမေခွေးမသာမဖြစ်အောင်လို့သူ့ကဗျာတဲကခက်စစ်တွေကိုနားလေအောင်စူးစမ်းကြည့်လိုက်ပါတယ်။ကဗျာတဲကစကလုံးထုထွင်းပုံတွေကလှတယ်။မြေကတ်တိမ်လုံးအိမ်ပြာ96ခန်းခန်းနဲ့ဟုတ်ကဲ့အဖြစ်တွေကမလှအယုတ်ဆိုးဒုက္ခကြီးလှပါတယ်ခမညာ။နောက်ကဗျာတပုတ်ကိုမြစ်ကွေလူဒုတော်လန်ရေးစာစဉ်တဲကနေထုတ်နှုတ်တင်ဆက်ခြင်းပါတယ်။ຫນွေဦးတော်လန်ရေးမှာຫນွေဦးကဗျာတွေရှိသလိုຫນွေဦးສາຊောင်တွေလည်းရှိပါတယ်အများစုကမိုးဘော်အွန်လိုင်းဘော်လူမှုမီဒီယာဘော်ကနေဆွဲချဖတ်ယူရတာပါပဲကဗျာဆရာမက်အိမ်ရဲ့ Sky Wall လို့ခေါင်းစဉ်တက်ထားတဲ့ကဗျာပါပြီးခဲ့တဲ့ရက်ပိုင်းတွေကတော့မက်အိမ်ရဲ့မမနုကြည် Underground ရောက်ဖူးသလားဆိုတဲ့ကဗျာကိုအတော် share ကြတာတွေ့ရတယ်အဲ့ဒီကဗျာကတော့ Drone Project တခုရန်ပုံငွေထည့်ဝင်နိုင်ကြဖို့နှိုးစော်ကဗျာလို့ပဲဆိုရမှာပါဓာတ်ရိုက်ပဲဒဲ့ပဲရေးထားတဲ့ကဗျာအစင်လာကာယံတုံးတဲ့အချို့ကဗျာပုံစံတုံးထားတာတမျိုးစမ်းတဲ့ဆိုချင်တယ်ຫນွေဦးမှာဒီလိုကဗျာမျိုးလဲကဗျာခေါင်းစဉ်အောင်ဝင်ခွင့်ရှိပါစေ Skywalk Skywalk ပိုင်းလို့တဲ့မလို့ဘီတိမ်းငှက်လို့ဝေဟင်ထဲမှာရဲလှပါသည်ပြည်သူရဲ့ညီနုကြည်တဲ့စုယုံခွေမျိုးတွန်းအောင်
ပြုတ်မောင်ရဲ့ဝုံးပါလို့ရုံးကြပါဦး塁ဦးကဗျာမှာပိုစတာဖတ်ရတယ်လို့ရိုးရှင်းတဲ့ကဗျာတွေလည်းလိုအပ်တာအမှန်ပဲဖြစ်ပါတယ်ပြစ်မှတ်ကိုတန်ကနေစိုက်ဝင်မဲ့ကဗျာမျိုးဆရာတကုံတရားရဲ့ကာယံမဲ့ခြင်းမဲ့အဘိဓမ္မာမမဲ့စင်နဲ့ဆိုတဲ့ထင်ရှားတဲ့အဆိုမိန်ကိုတုပပြီးဆိုရမှာဖြင့်အဖွဲရိုးခြင်းရိုးတော်လန်ရေးအညွတ်မညှိုးစေနဲ့ပေါ့အခုဆက်ပြီးဒေါန်တမန်အတွဲလေးအမှတ်၈ကစိန်ဆိုတဲ့စိန်ခေါ်ကဗျာကိုနားထောင်ကြည့်ပါဦးသစ္စာနွေဦးမေရေးထားတဲ့ကဗျာပါစိန်အာနာခွေးတွေကလည်းရိုင်းတပြပြတော်လှန်ရေးကလည်းလှိုင်းတကြွကြွရိုင်းပြသူနဲ့လှိုင်းကြွသူဘယ်သူအကြောင်းလဲဘယ်သူအကျိုးလဲဘယ်သူအကောင်းလဲဘယ်သူအဆိုးလဲဆိုးမြဲသူနဲ့ကောင်းမြဲသူငါလားမင်းလားအငင်းစကားတွေတိတ်စိတ်မှအပီးရှင်တိတ်ခါကြည်ကြည်ရင်ပြီလာလေလက်ပြစီချင်းထိုးကြမယ်အခုကဗျာဆရာရဲ့နှာခေါင်းထဲဝိဝဲနေတဲ့ညှော်နှံ့တစ်ခုအကြောင်းခတ်တူတူကဗျာနဲ့အဆုံးသတ်ချင်ပါတယ်ကဗျာဆရာရဲ့ညှော်နှံ့ကဗျာထဲမှာတော့မြို့ရဲ့လူစီကားရနေရာတိုင်းညှော်နှံ့ရနေတာနဲ့အဆုံးသတ်ထားတယ်ကဗျာရဲ့အပြင်ဘက်မှာတော့အခုအဲ့ဒီညော်နှက်ဟာသူခွေးတိုးပေါက်ကနေသူ့လိုပဲလိန်လေတဲ့ဗိုလ်ကြတတ်တဲ့လက်နဲ့အာကိုစင်မြင့်တစ်ခုစီဝင်ခွင့်ရပြီးညော်တိုက်နေတာကိုကျွန်တော်တို့ကမ္ဘာသတင်းတွေတဲ့ဖတ်နေရပါတယ်ငါးတကောင်ကြောင့်တလေလုံးပုတ်ဆိုတာကစကပုံထဲမှာအခုကဗျာထဲမှာတော့တစ်ခေလုံးညှောနေတဲ့ငါးတကောင်ကိုကဗျာဆရာကညှွန်ထားတယ်ဒီညှော်နှံ့ကိုဇက်သိန်းနိုင်မှကျွန်တော်တို့လက်ဆက်တန့်ရှင်းတဲ့လေကိုရှူခွင့်ပြန်လဲရရှိနိုင်မှာဖြစ်ပါတယ်ညှော်နှံ့တနရာစီကညှော်နှံ့ရတယ်မိပွန့်ရှေ့ရက်နေတဲ့မော်တော်ကားတွေရဲ့နောက်မှာစိတ်ကြယောဂမိကိုညှော်နှံ့တွေထောင်းထောင်းထားတယောက်ယောက်စီကညှော်နှံ့ရပါတယ်လို့ဘယ်ဟုတ်မလဲတစ်ခေလုံးညှော်နေတဲ့ငါးတကောင်စီကညှော်နှံ့ဟာမှွန်ထွန်နေလိုက်တာများမြို့ရဲ့လူစီကားရာတိုင်းမှာနွေဦးလေးကဗျာကဗျာလေးကဝေဦး